ရှာကြီးလေးုံမောင်မောင်ရဲ့လက်နှစ်ဖက်ပြန့်အလွတ်ဆုံးတော့ပိုင်းချရှာကြီးရဲ့စာအုပ်ဖတ်ရှုခွင့်ကိုခွင့်ပြုပေးပါလို့တက်ဆိုင်ရများကိုဒီကနေပဲခွင့်တောင်းလိုက်ပါရစေရှင်ကျွန်တော်အလုံးနဲ့ပတ်သက်ပြီးနောက်တစ်ခုကျွန်တော်ထွင်လိုက်တာကတော့ရေဒီယိုကနေကြော်ညာတဲ့နေ့ပါပဲတချို့လူတွေဟာခုထက်ထိရေဒီယိုကကြော်ညာဖို့ရုပ်မြင်သံကြားကနေကြော်ညာဖို့လုံးဝစိတ်မကူးမိကြသေးပါဘူးဒီလိုကြော်ညာခြင်းအပြင်ဘယ်လောက်ထိရောက်အောင်မြင်နိုင်လဲဆိုတာခုထက်ထိမသိကြသေးပါဘူးကျွန်တော်ကတော့ဒီနည်းကိုသုံးလာနေတာကြာပါပြီကျွန်တော်ရဲ့အလွတ်ဆုံးတော့လုပ်ငန်းကိုလူတွေစိတ်ဝင်စားလာအောင်ရေဒီယိုကနေကြော်ညာတဲ့နေရာမှာကျွန်တော်ဘလို့ထွင်လိုက်သလဲဆိုတော့ပထမဦးဆုံးဒါဒီဒါဒါဒါဒီဒါဒါဆိုတဲ့တီလုံးကလေးလွှင့်ပေးလိုက်ပါတယ်အဲ့ဒီတီလုံးတန်ကလေးလက်ဆုံးသွားရောစက္ကန့်30လောက်တိတ်ပြီးငြိမ်ကျသွားတဲ့အချိန်မှာပဲအမလီဆိုတဲ့အတန်ကိုကြားရပါလိမ့်မယ်တစ်ဆက်တည်းမှာပဲရှင်ဘသူလဲဟွန်းရှင်ဘသူလဲလို့အထိတ်ထိတ်အလန့်လန့်ပြပြသလဲမေးလိုက်တဲ့အမျိုးသမီးရဲ့အတန်ကိုကြားလိုက်ရပြီးတဲ့နောက်ရုတ်တရက်ခြေတန်တွေရုတ်တရက်တစ်ဆက်တည်းနဲ့ခွမ်းကနဲမှန်တစ်ချက်ကွဲပြီးမှန်စတွေလွင့်စင်သွားတဲ့အတန်နေနဲ့အတူနောက်ထပ်ငယ်တန်ပါအောင်អော်လိုက်တဲ့អော်ဟစ်တန်ကိုကြားရပါလိမ့်မယ်။နောက်အဲ့ဒီအတန်တွေအားလုံးငြိမ်ချသွားတော့မှအောင်မြင်ခန့်ညားတဲ့ယောက်ျားတစ်ယောက်ရဲ့အတန်နဲ့ဂျင်ညာချက်ထွက်ပေါ်လာပါလိမ့်မယ်။အဲ့ဒီဂျင်ညာချက်ကတော့တကယ်လို့သာခင်ဗျားမှာအခုလိုပြဿနာမျိုးကြုံတွေ့လာရပြီဆိုတော့တကယ်လို့သာခမည်းရဲ့ပိုင်နဲ့ကိုတယောက်ယောက်ကအဲ့ဒီလိုအာရမကျူးကျော်ပြီးခမည်းရဲ့လုံခြုံမှုနဲ့ခမည်းတို့မိသားစုရဲ့အသက်အန္တရာယ်ကိုချိမ့်ချောက်လာပြီဆိုတော့အလို့ဆောင်တော့ဂျီယာမီနဲ့အဖွဲ့ကိုအမြန်ဆုံးကြောင်းချလိုက်ပါနေကင်းဖြစ်စီညဘက်ဖြစ်စီအချိန်မီကြောင်းချပါခမည်းလုံးလုံးစင်ရင်ဆိုင်နေရတဲ့ပြဿနာကိုအလို့ဆောင်တော့ဂျီယာမီလက်ထဲကိုယုံယုံကြည်ကြည်နဲ့လွှဲအပ်လိုက်ပါခမည်းကျွန်တော်ထွင်လိုက်တဲ့အဲ့ဒီရေဒီယိုကြော်ညာဟာ Thomas Edison ပထမဆုံးစပြီးဒီထွင်လိုက်တဲ့လက်စစ်မီးလုံးလို့အင်မတန်ထင်ရှားကျော်ကြားပြီးအင်မတန်အောင်မြင်ထိရောက်ခဲ့ပါတယ်။အောင်မြင်တာကတော့အံ့ဩလောက်အောင်ပါပဲ။တစ်လအတွင်းတယ်လီဖုန်းအကြိမ်200ကျော်လောက်ဆက်ပြီးစုံစမ်းမေးမြန်းတဲ့လူတွေနဲ့အမှုအပ်တဲ့လူတွေလက်မလဲနိုင်အောင်ဖြစ်ခဲ့ပါတယ်။အဲ့ဒီလိုအလုပ်တွေမနိုင်မနှင်းဖြစ်လာခဲ့လို့နောက်ထပ်အကူဆုံးတော့တွေထန့်လာပြီးလုပ်ငန်းကိုတိုးချက်ခဲ့ရပါတယ်။အဲ့ဒါနဲ့တစက်တဲ့နောက်ထပ်ရေဒီယိုကြော်ညာအသစ်တွေထွက်လွင့်ဖို့စီစဉ်ခဲ့ကြပါတယ်။လူတွေပိုပြီးစိတ်ဝင်စားတဲ့ထက်ဝင်စားအောင်တခမ်းရဲ့ဇလန်းတူကလေးတွေပါတီထွင်ထုတ်လုပ်ခဲ့ကြပါတယ်။ဒါမဲ့အဲ့ဒီရေဒီယိုကြော်ညာစီစဉ်ရင်အားလုံးရဲ့နောက်ဆုံးမှာတော့ကြော်ညာချက်နဲ့အမြဲတမ်းညှိကုံချုပ်ခဲ့ပါတယ်။ကျွန်တော်တို့အဖွဲ့ဟာနေရောညပါအလုံးလုံးနေကြပါတယ်။တယ်လီဖုန်းနံပါတ် 932-5039 ကိုအချိန်မီခေါ်နိုင်ပါတယ်။ဂျီယာမီရဲ့အလွတ်ဆုံးနောက်အဖွဲ့နဲ့အပြန်ဆုံးဆက်သွယ်ပါခင်ဗျာ။နောက်3လလောက်ကြာတော့ကျွန်တော်တို့အဖွဲ့ကအမှုတော်များများကိုလက်ခံပြီးလုပ်နေကြရပါပြီ။အမှုတွေများသလားအမှုမျိုးစားကလည်းစုံပါတယ်။ကျွန်တော်တို့အဖွဲ့မလိုက်ဘူးတဲ့အမှုမျိုးရယ်လို့မရှိသလောက်ပါပဲ။ဒီကြားထဲကကျွန်တော်ကအသည့်ဇန်တစ်ခုကိုတီထွင်လိုက်ပါတယ်။အဲ့ဒါကတော့ချဲလက်မန့်အတုလိန်လန်းမှုတွေနဲ့ပတ်သက်တဲ့အမှုတွေကိုထောက်လန်းတဲ့အလုပ်ပါပဲ။အဲ့ဒီအလုပ်ကို HCD Hot Chick Detail ချဲလက်မတ်အတုအလိမ်များအသေးစိတ်မှတ်တမ်းလုပ်ငန်းလို့နာမည်ပေးလိုက်ပါတယ်။ငွေသားနဲ့ငွေဆက်ကိုမသုံးဘဲချဲလက်မတ်ကိုသာအသုံးပြုပြီးအယားဝယ်လုပ်လို့ရှိကြတဲ့ American ပြည်ထောင်စုမှာချဲလက်မတ်အတုတွေနဲ့ဈေးဝယ်ခဲ့ကြတဲ့အမှုတွေဟာကျွန်တော်တို့ El Paso မြို့တစ်မြို့ထဲမှာတစ်နှစ်ကိုဒေါ်လာသန်းပေါင်းထောင်ချီပြီးရှိနေပါတယ်။အဲ့ဒီချဲလက်မတ်အတုလိမ်နာကြောင့်အများဆုံးတီခိုင်နေနာခဲကြရသူတွေကတော့စူပါမားကတ်လို့ခေါ်တဲ့ကုန်တိုင်ကြီးတွေနဲ့လုပ်ငန်းရှင်ကြီးတွေပါပဲ။အဲဒီချက်လက်မအတုအလိန်တွေအတွက်တီးခြားစုံစမ်းထောက်လန်းတဲ့လုပ်ငန်းကိုကျွန်တော်ရဲ့လွတ်ဆောင်နောက်အဖွဲ့ကစနစ်တကျလုပ်တော့မယ်ဆိုတော့အဲဒီလုပ်ငန်းရှင်ကြီးတွေနဲ့ကုန်တိုင်ကြီးတွေကရောအပါဆိုရဲအဖွဲ့ကပါလိုအပ်တဲ့အကူအညီကိုရာနှုန်းပြည့်ပေးပါမယ်လို့ဝန်တော်အားရခရီးပေးလာကြပါတယ်။ရပါစုံမြို့ပတ်ဝန်းကျင်ပိုင်နယ်တဲကိုဒီလိုချက်လက်မတ်အတုအလိန်တွေဟာတနှစ်တနှစ်အတွင်းထောင်ပေါင်းများစွာဝင်လာနေပါတယ်။တကယ်ရတော့အချို့ချက်လက်မတ်အတုအလိန်တွေဟာတန်ဖိုးအဖြစ်မများလာပါဘူး။ဒေါ်လာ50လောက်ပဲရှိပါတယ်။ချက်လက်မတ်အတုနဲ့ဝယ်သွားတဲ့ပစ္စည်းကလည်းဟင်းသီးဟင်းရွက်နဲ့စီသူဘူးစတဲ့စားသောက်ကုန်တွေပါပဲ။ဒါမဲ့ဒ
ဒေါ်လာ90လောက်သာတန်ဖိုးရှိတဲ့ချက်လက်မှတ်အတုတစ်စောင်အတွက်ရဲတပ်ဖွဲ့မှတိုင်ချက်ဖွင့်ပြီးရုံးမြေကနားမှာတရားစွဲဖို့ဘယ်သူကမှအချိန်ကုန်လူပဲမခံချင်ကြပါဘူး။ပြီးတော့ရဲဘွဲ့ဝင်တွေကိုယ်တိုင်ကလည်းဒလောက်ငွေကလေးနဲ့အလုရှုပ်မခံချင်ကြပါဘူး။ဒီလိုနဲ့အပါဆိုရဲဘွဲ့မှတရားခံမပေါ်ပဲတင်စီထားတဲ့ချက်လက်မှတ်အတုအလိန်တွေဟာဗီဒီယိုတွေအန်ဆွဲတွေတထက်ကြီးရှိနေပါတယ်။ဒါကြောင့်ကျွန်တော်ကအရင်ကဘယ်သူမှဂေဟုမစစုံစမ်းထောင်လိုက်တဲ့ကျွန်တော်ရဲ့ ACT လုပ်ငန်းဟာကြီးကျယ်အောင်မြင်ပြီးကုန်တိုက်ကြီးတွေလုပ်ငန်းရှင်ကြီးတွေနဲ့စီးပွားရေးသမားတွေအားလုံးအသက်ရှူချောင်သွားကြတယ်လို့ကျွန်တော်တို့အလို့ဆောင်နောက်အဖွဲ့လည်းဒီလုပ်ငန်းတစ်ခုတည်းကပဲဝင်ငွေတောက်လည်းရခဲ့ပါတယ်လူသားတို့နတ်သားတို့ခေါ်တဲ့အလုပ်လို့ဆိုရမှာပါပဲကျွန်တော်ရဲ့အလို့ဆောင်နောက်အဖွဲ့ကနောက်တစ်ခုစောင့်ချပြီးလုပ်ခဲ့ရတဲ့အလုပ်တစ်ခုကတော့စီးပွားရေးလုပ်ငန်းတွေကိုစုံစမ်းထောင်လိုက်တဲ့အလုပ်ပါပဲအင်မတန်ရောင်းဝယ်ဖွံ့ဖြိုးပြီးစီးပွားရေးလုပ်ငန်းတွေပေါ်လာတဲ့အပါဆိုမျိုးမှာစီးပွားရေးသမားတွေလုပ်ငန်းရှင်ကြီးတွေဟာတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်အမြဲတမ်းအပြိုင်ဆိုင်ရှိနေကြတာကြီးပဲကိုလုံးနေတဲ့စီးပွားရေးလုပ်ငန်းကိုတခြားလူတွေရဲ့စီးပွားရေးလုပ်ငန်းတွေထက်မသာသာအောင်နေရှိသေး၍အချိန်ရှိသေး၍စ조사နေကြရပါတယ်အဲ့ဒါကြောင့်လဲကျွန်တော်ရဲ့အလို့ဆောင်တော်အဖွဲ့ဟာဒီလုပ်ကိုဇောင်းပေးပြီးလုပ်ခဲ့ကြရတာပါပဲကျွန်တော်တို့စုံစမ်းထောင်လန်းပေးခဲ့ရတာကတော့တစ်ဖက်လူရဲ့စီးပွားရေးလုပ်ငန်းဟာဘလို့ခြေနေရှိတယ်လဲသူတို့ကုမ္ပဏီကဒီနေ့မှာအတရင်မြန်ငွေဘယ်လောက်ရလိုက်တယ်လဲဒါမှမဟုတ်ဘားကြောင့်ရှုံးပေါ်ပြီးငွေကြေးကျက်တဲနေရတာလဲသူတို့ကုမ္ပဏီက90ရာခိုင်နှုန်းလောက်ဈေးလျှော့ပြီးပုံဩပြီးရောင်းနေတဲ့ပစ္စည်းတွေကမျိုးစားမမှန်တဲ့ပစ္စည်းအတုတွေများဖြစ်နေသလားဒီကုမ္ပဏီကိုမကြခင်ဖြတ်သိမ်းတော့မယ်ဆိုတာဘယ်လိုဘလောက်တိအောင်မှန်တယ်လဲဆိုတဲ့အချက်လက်တွေပါပဲဒါစီးပွားရေးလုပ်ငန်းဆိုင်ရာစုံစမ်းထောင်လန်းမှုပါပဲဒါမဲ့အဲ့ဒီလိုဟာတိတ်တော့မလွယ်လာပါဘူးအချိန်ယူရပါတယ်တိကျခိုင်လုံဖို့လည်းလိုပါတယ်ဒါပေမဲ့တခုတော့ရှိပါတယ်ဒီလိုစီးပွားရေးစုံစမ်းထောက်လန်းမှုလုပ်တဲ့နေရာမှာတစ်ဖက်သားကိုမတော်မတရားတဲ့နည်းနဲ့ဖျက်ဆီးပေးရမယ့်အလုပ်မျိုးကိုတော့ကျွန်တော်တို့လုံးဝလက်မခံပါဘူးဥပမာတစ်ဖက်ကုမ္ပဏီကပိုင်တဲ့ဆက်ယုံအလုပ်ယုံတွေမှာဆက်ကရိယာတွေဖျက်ဆီးချွတ်ယွင်းသွားအောင်ကုန်ပစ္စည်းတွေအရည်အသွေးအဆင့်တန်းနှိမ့်ချသွားအောင်လုပ်တဲ့အဖြတ်လုပ်ငန်းမျိုးတွေကိုတော့ကျွန်တော်တို့အလုပ်ဆောင်နောက်ဖွဲကလုံးဝမလုပ်ပါဘူး။အလုပ်ချင်းပစ္စည်းချင်းလမ်းမှန်ကမ်းမှန်တရားမျှတတဲ့နည်းနဲ့တစ်ဖက်လူကိုသွေးရသားရရှင်ပြိုင်နေဆိုရင်တော့ကျွန်တော်စီအချိန်မီလာခဲ့ပါ။အလုပ်အပ်တဲ့ကာယကံရှင်ဂျင်းနဲ့ဇေယပါမယ်ဆိုတာကိုဂျီအာမီကရဲရဲကြီးအာမခံပါတယ်။အယ်ပါဆိုမျိုးပွန်တနာရိတ်သားလန်အမတ်1939မှာရှိတဲ့အလို့ဆောင်နောက်ဂျီယာမီရဲ့ရုံးခန်းကအများတကာကကြိုတင်ယူဆထားခဲ့ကြတာထက်အဆစရာရာပုံမူတည်သက်ခံထားပြီးရုပ်ဝတ်ဆန်းပြတယ်လို့သိရရာရှေးဥစွာအဆောက်အုံရဲ့ရှေ့မြန်မာမှဇင်းကြံတိုင်းဝင်လာခဲ့ပါကအခန်းကျယ်ကြီးတစ်ခုကိုတွေ့ရမည်ဖြစ်ပြီးထိုမှတဆင့်အတွင်းဘက်သို့ဆက်လက်လျှောက်လန်းလာခဲ့ပါမူဂျီယာမီရုံးခန်းနှင့်အတူဘေကျင်းရှင်နေသောတည်သက်ဇွေနွေခန်းသို့ရောက်သွားမည်ဖြစ်သည်ပြမဆုံးတွေ့ရသည့်အခန်းကျယ်ကြီးတစ်ခုသောနယံတွင်မမြင်ရသောသားကောင်ကိုခုံအုပ်တော်မီဟန်ဖြင့်မန်းပါပါတက်ဝင်လှူရှားလာသောအီယာမကြားကြီးတကောင်၏ပကြီကားချက်ကြီးသည်ခမ်းမကြီးတစ်ခုလုံးကိုလွှမ်းမိုးထားတကဲ့သို့ရှိနေသည့်အမှန်စင်စစ်အပြင်လည်းဤပကြီကားချက်ထဲမှကြားကြီးသည်ရန်သူကိုအလက်ချောင်းနေတကဲ့သို့ဤကြားကြီး၏ခန္ဓာကိုယ်ပေါ်ရှိအနက်နှင့်အဝါအစင်းများတဲ့ကတနည်းအောင်တွင်လျှို့ဝှက်စွာဖောက်ထားသောအပေါက်ကလေးတစ်ခုမှတဆင့်ရုပ်မြင်သံကြားကင်မရာမန်ဘလူးသည်ဤခန်းကြီးထဲသို့ရောက်လာသူမှန်သမျှကိုအလိုအလျောက်အနီးကပ်အနေထားဖြင့်ရိုက်ကူး၍အတွင်ပတ်ရှိဂျင်အာမီ၏ရုံးခန်းစပွဲပေါ်မှရုပ်မြင်သံကြားပိတ်ကားတွင်အထင်းသာပေါ်လာမိတာဖြစ်သည်သို့သောဤသည်မှာလက်နှစ်ဖက်ပြတ်အလွတ်ဆုံးတော့ဂျင်အာမီ၏ဒုတိယအဆင့်လျှို့ဝှက်သည့်လုံခြုံရေးအစီအစဉ်ဖြစ်သည်ပထမအဆင့်အားဖြင့်ဤအဆောက်အုံရှိခြံဝင်းချီထဲသို့ရောက်လာသည့်ဧည့်သည်မှန်သမျှသည်ချံဝင်ဝမှာပင်လျှို့ဝှက်သည့်နေရာများတွင်လျှို့ဝှက်စာတပ်ဆင်ထားသည့်ကင်မရာများဖြင့်ဓာတ်ပုံရိုက်ယူခြင်းကိုခံခဲ့ကြရပြီဖြစ်သည့်ထို့မှတစ်ပါးချံတကားဝတွင်24နာရီလုံးနေ့ညမပြတ်စောင့်ကြံနေသောဂျီယာမီ၏တပ်တော်ဆောင်များကလည်းလာသည်များဧည့်သည်အလုံးကိုလိုအပ်သောစစ်ဆေးမေးမြန်းမှုများပြုလုပ်ခဲ့ကြပြီဖြစ်သည့်အလစ်တွင်ခုံအုပ်တော်မီအီယာမကြားကြီး၏ပကြီကားချက်ကြီးဖြင့်မွန်ပံပြင်ဆင်ထားသောအလေခမ်းမကြီးတနေရာတွင်မြေပြိုခဲဖြင့်ရေးဆွဲထားမည့်ပုံစံစရာများဖော်ပြထားသောအနက်ရောင်တင်မုံကြီးတစ်ခုကိုတွေ့ရမည်ဖြစ်ပြီးထိုတင်မုံကြီးနှင့်ရှင်လျက်နယံတွင် FBI မှအပူဓာတ်ဖြင့်အလိုရှိနေသည့်လူစုများ၏ပိုစတာရုပ်ပုံများကိုတွေ့မြင်ကြရမည်ဖြစ်သည့်
မလံမကန်တနေရာတွင်မူကုတ်အင်ကြီးများအုတ်ထုံများချိတ်သည့်မတ်တပ်ချိတ်တိုင်တစ်ခုရှိပြီးထိုချိတ်တိုင်တွင်ဒသမ30 pistol တနက်ကလေးတစ်လက်အသင့်ထည့်ထားသည့်ပခုံးဆလွဲတိုင်တစ်ခုကိုပါတွေ့မြင်နိုင်ကြသည်ခမ်းမကြီးအလဲဘိုဟိုတွင်စပွဲကြီးတစ်လုံးရှိနေပြီးထိုစပွဲပေါ်တွင်ကဘာလုံးပုံတံကဘာမြေပုံများပါရှိပြီးအတွင်းမှအားကောင်းလာသည့်မီးလုံးတစ်လုံးထွန်းထားသောစပွဲတွင်မီးရုပ်ဆောင်တစ်ခုကိုမြင်တွေ့ကြရမည်ဖြစ်သည်ဤခမ်းမာရဲရှိကလထိုင်များမှာမုံပခါသားဖြင့်ပြုလုပ်ထားပြီးလေးဘက်လေးတဲ့နယံအားလုံးတွင်လည်းကြိမ်များကိုဇလီတက်၍ဂါယံထားသည်ထို့သောကြိမ်များဖြင့်ဂါယံထားသည့်နယံတွင်ချိတ်ဆွဲထားသောကြက်တိရည်များအာဖရိကတောတွင်လူရိုင်းမျက်နှာဖုံးများအပြင်တကမာကြီးဘက်ပတ်လည်းလည်းအနားလေးဘက်ကိုဝါးများဖြင့်ပေါက်ခတ်ထားသည်ကိုမြင်တွေ့ရခြင်းအပြင်ရုတ်တရက်တော်နေကြီးတဲ့သို့ရောက်ရှိသွားသည်ဟုထင်မှတ်မှစရာပင်ဖြစ်သည်အခန်းတော်တနေရာတွင်ဆက်ခလုတ်ခုံတစ်ခုရှိသည်ထိုခုံပေါ်တွင်တက်ဆင်လာသည့်ဆက်ခလုတ်များမှာလူချမ်းသာများ၏သားသမီးများကစားကြသည်ကစားကန်ထဲမှခလီကစားစရာအယုတ်များပမာမျက်စိနောက်စရာကောင်းလောက်အောင်ရှုပ်ပွားနေသည်အစင်းစင်အတွဲလိုက်တက်ဆင်လာသောရောင်စုံတက်ဆင်ခလုတ်များတယ်လီဖုန်းခလုတ်များအတန်ဖန်းခလုတ်များအတန်ဖန်းကက်ဆက်များအတန်လွင့်ကြိယာများ၊ကနန်းတွက်ဆက်များ၊ရေဒီယိုတယ်လီဖုန်းများအစသဖြင့်မျိုးစုံအောင်တက်ဆင်ထားသည့်ဒကမာကြီးနှင့်မျက်နှာတူတူမှနယံတွင်တပ်ပုံတစ်ပုံချိတ်ဆွဲထားသည်ကိုတွေ့ရသည်။တပုံမှာဂျီယာမီဇနီးလင်ဂျာအာမီနှင့်သားငယ်သမီးငယ်တို့ပုံဖြစ်၍အခြားတပုံမှာဂျီယာမီခုနှစ်သင်သားအရွယ်ဤသားကလေးပုံဖြစ်သည်ထိုတပ်ပုံနှစ်ပုံမှလွန်၍ဤခမ်းမကြီးတွင်အခြားတပ်ပုံများလုံးဝချိတ်ဆွဲထားခြင်းမရှိသည်ကိုတွေ့ရသည်ဧည့်သည်များနှင့်မျက်နှာချင်းဆိုင်နယံတွင်မူကြေးဆိုင်ပုတ်အပြားတစ်ခုချိတ်ဆွဲထားပြီးထိုဆိုင်ပုတ်တွင်ချေချေအာမီအလွတ်ဆုံးတော်ဟူသောအထက်အောက်စာရန်နှစ်ခုကိုရောမအခရာများဖြင့်ကပီးထိုးထားသည်ကိုတွေ့မြင်နိုင်ကြသည်ထိုဆိုင်ပုတ်၏အောက်တွင်မူလုံခြုံရေးအရာကြီးများတက်ဆင်ကြရသည့်ရင်တိုးတစ်စိတ်တစ်ခုအမတ်တရားလက်ဆောင်ရရှိထားသည့်အလုံးလှပသည့်ပြာခွက်ကလေးတစ်ခုနှင့်ရုပ်မြင်သံကြားဇာတ်လမ်းများတွင်ပါဝင်တရုပ်ဆောင်ခဲ့သည့်အတွက်ချီယာမီအားဂုံပြူလက်ဆောင်ဖြင့်ပေးအပ်ခဲ့သည့်ဒစိတ်တစ်ခုတို့ကိုအစီအစီချိတ်ဆွဲထားလျက်ရှိသည်။ဧည့်သည်ဤဝဲဘက်ဆက်ကလုတ်ခုံ၏နောက်တွင်ဝါးပြင်ပြုလုပ်ထားသောစာအုပ်စင်တစ်ခုရှိသည်။ထိုစာအုပ်စင်ဘေးမှစပွဲငယ်ကလေးတစ်လုံးပေါ်တွင်ဖြူဖွေးနေသည့်ဆွဲနှချောင်းဖြင့်ထိုးရမီဟန်ပြင်နေသည့်အာဖရိကဆင်ရုပ်တရုပ်တင်ထားသည်။စာအုပ်စင်နှင့်မျက်နှာချင်းဆိုင်နယံတွင်မူမှန်ပေါင်းသွင်းထားသောကက်အများပြားချိတ်ဆွဲထားသည်ကိုတွေ့ရသည်ဤကက်ပြားများထဲတွင်ဂျီယာမီအားအန်တပိုကဘီဘီဆိုင်ရာရဲအဖွဲ့ကြီးမှဘိုးအဖွဲ့ဝင်ဖြစ်တိမတ်ပြူသည့်ကက်ပြားဟောလိဝုဒ်နယ်မြေဘိုးထောက်လမ်းရေးအဖွဲ့ဝင်ကက်ပြားတက်ဆက်ပြည်နယ်မှအလွတ်ဆုံးတော်ဖြစ်ခွင့်ပြုသည့်လိုင်စင်ကက်ပြားတက်ဆက်ပြည်နယ်လုံးဆိုင်ရာအလွတ်ဆုံးတော်များအဖွဲ့ဝင်ကက်ပြားနှင့်အယ်ပါဆိုရဲတပ်တင်သိပ္ပံမှဂုံပြူလွာကက်ပြားများပါဝင်ကက်ပြားမျိုးစုံကိုတွေ့မြင်ကြရမည်ဖြစ်သည်ဧည့်သည်များထိုင်သည့်ကလထိုင်များ၏နောက်ဖက်နံရံအထက်ပိုင်းထောင်တနေရာတွင်ဧည့်သည်များပင်မြင်နိုင်စွမ်းမရှိသောရုပ်မြင်သံကြားကင်မရာတစ်ခုထပ်ဆင်ထားသည့်ဂျီယာမီသည်ဤရုပ်မြင်သံကြားကင်မရာမှတစ်ဆင့်ဤအဆောက်အုံရှိသို့ရောက်လာသူများကိုမိမိရုံခန်းထံမှပင်တွေ့မြင်နိုင်သည့်အပြင်အကယ်၍လိုအပ်ပါကအဆောက်အုံ၏ဘေးနှစ်ဖက်နှင့်နောက်ဖက်မှလူများကိုပါမြင်နိုင်သည့်ရုပ်မြင်သံကြားကင်မရာခလုတ်များပါတပ်ဆင်ထားသည့်ထို့သောမိမိအဆောက်အုံဤသို့ချင်းကပ်လာသူများအားလေးဘက်လေးတန်စလုံးမြင်နိုင်ကြည့်နိုင်သည့်ရုပ်မြင်သံကြားကင်မရာများတပ်ဆင်ထားခြင်းမှာတခါကညာဘက်ညာနဲ့ချင်းသည့်အလုံးလုံးနေသောဂျီယာမီအားတစုံတယောက်သောသူကအပြင်းမှနေ၍ဆက်တနက်ဖြင့်တရက်ဆက်ပြစ်ခတ်သွားခဲ့ဘူးသောကြောင့်ဖြစ်သည်ဟုသိရသည်ဤဆောက်အောင်ကြီး၏ရှေ့မျက်နှာစာဆင်ဝင်အောင်မှဒုရယ်ကြီးမသလောက်တည်တက်ခန့်ညာလှသောတိုင်ကြီးလေးတိုင်းမှာလာသည်များဧည့်သည်တိုင်းအတွက်ရုတ်တရက်အပြင်သမရာကြီး၏အိမ်တော်နှင့်ထင်ရောက်ထင်မှားဖြစ်စေသည့်တစ်ချိန်တည်းတွင်ဆင်ဝင်ရှေ့၌အမြဲတစေအသင့်ရှိနေသောအေယာမခဲရီလက်အမျိုးသားကားကြီးတစ်စီးပါဝင်မြောင်များလှစွာသောကားကြီးကားငယ်အတွေ့အတွေ့တို့သည်ဂျီယာမင်းနှင့်သူ့လက်ထောက်များနေစဉ်အသုံးပြုနေကြသည့်မော်တော်ယာဉ်များပင်ဖြစ်သည်ဂျီယာမီဦးစီးသောအလွတ်ဆောင်သောအဖွဲ့ဝင်များသည့်ဤကားကြီးများကိုအသုံးပြုကအမှုတည်များနေ့စဉ်နှင့်မျှလာရောက်အံ့နံကြသည့်အမှုများကိုလိုက်လံစုံစမ်းထောက်လှမ်းခဲ့ကြသည်။ယနေ့အထိသူတို့စုံစမ်းထောက်လှမ်းခဲ့သောအမှုများမှရေတွက်အားဖြင့်များပြားသလောက်မျိုးစားအားဖြင့်လည်းဆုံးလာပေသည့်ဤနေရာတွင်အံ့ဩစရာကောင်းသည့်မှလက်နှစ်ဖက်ပြန့်နေသောအလွတ်ဆောင်သောဂျီယာမီသည်လက်နှစ်ဖက်စလုံးအကောင်ပကတိရှိနေသည့်အခြားသောအလွတ်ဆောင်တော်များတဲ့ပို၍အမှုမျိုးစုံလိုက်ခရခြင်းပင်ဖြစ်သည်ထို့သောအမှုမျိုးစုံလိုက်ခရသည့်အတွက်ဂျီယာမီမှာအကျိုးတရားမှုနှစ်ခုကိုတစ်ပြိုင်တည်းရရှိခဲ့သည်ပထမအကျိုးတရားမှုမှာနာမည်ကျော်ကြား၍လူသိများလာခြင်းဖြစ်သည်ဒုတိယအကျိုးတရားမှုမှာ
ဤသို့နာမည်ကျော်ကြားလူသိများလာသလိုမလုံမုံထသည့်ရန်သူများပေါ်များလာခြင်းပင်ဖြစ်၏ကျွန်တော်ဟာကျွန်တော်စီရောက်လာတဲ့အမှုတွေတိုင်းကိုကျင်းနဲ့အောင်ဆောင်ရွက်ပေးခဲ့ပါတယ်အဲ့ဒီအတွက်လည်းအာမခံချက်အမြဲပေးလေးရှိတယ်အမှုတစ်ခုပြီးဖြတ်သွားပြီဆိုတာနဲ့ကာယကံရှင်မှုတွေရဲ့စိတ်ထဲမှာအားရကျေနပ်သွားခဲ့သလိုဒီမှုကိုလိုက်လံစုံစမ်းထောက်လှမ်းပေးရတယ်ကျွန်တော်ကိုယ်တိုင်လည်းအားရချင်နေမိပါတယ်ဒါပေမဲ့မချင်တဲ့သူတွေလည်းရှိပါသေးတယ်အဲ့ဒီလူကဘယ်သူလဲဆိုတော့အမှုကျူးလွန်ခဲ့တဲ့သူပါကျွန်တော်ရဲ့အစွမ်းစားနဲ့ကြိုးပမ်းမှုကြောင့်မှုမှန်ပေါ်ပြီးအမှုကျူးလွန်သူတရားခံအစ်စ်ကိုဖော်ထုတ်နိုင်ခဲ့တဲ့အတွက်အဲ့ဒီတရားခံကကျွန်တော်အပေါ်မှာအကြီးအကျယ်မချင်မနှံဖြစ်ခဲ့ပါတယ်ဒီနည်းပြောရရင်အဲ့ဒီတရားခံကကျွန်တော်ကိုကမ္ဘာမကြီးဖြစ်ပြီးတော့ရန်သူလိုသတ်မှတ်လိုက်တော့တာပါပဲဒီလိုနဲ့ကျွန်တော်ဟာအမှုတွေများများလာရတာနဲ့အများရန်သူတွေတနည်းတခြားပို့ပြီးများလာပါတယ်ဒါကြောင့်လည်းကျွန်တော်ကိုအချိန်မရွေးအန္တရာယ်ပေးနိုင်တဲ့သူတွေရဲ့ရန်ကကာကွယ်ဖို့ကျွန်တော်မှာမလွဲတာမရှောင်တာပဲတက်တော်ကြောင့် body guard တွေထားခဲ့ရပါတော့တယ်စကားဆက်မိလို့ပြောရမယ်ဆိုရင်ကျွန်တော်တာဝန်ယူပြီးစုံစမ်းထောက်လှမ်းခဲ့ရတဲ့အမှုတိုင်းမှာဂိုင်းကန်ရှင်မှုတဲ့ရောစုံစမ်းထောက်လှမ်းခဲ့ရတဲ့ကျွန်တော်ပါနှူးနှစ်ဖက်လုံးအားရဂျင်းနဲ့ခဲ့ကြရတယ်ဆိုပေမဲ့တခါတော့ကတော့အမှုတွေရောကျွန်တော်ပါနှစ်ယောက်စလုံးမချင်မနှံ့နဲ့အမလို့အာမရဖြစ်ခဲ့ရတဲ့အမှုတစ်ခုကိုကြုံခဲ့ရဖို့ပါတယ်အာအဲ့ဒီမှုကတော့ကြာတော့ကြာခဲ့ပါပြီကျွန်တော်အလို့ဆောင်နောက်လို့ကိုလောက်ခါစားဆုံးတော့ဘာမဝသေးခင်ကလို့ပဲပြောပါတော့ဒါပေမဲ့ကျွန်တော်ရဲ့လူဆောင်တော်ဘုရားမှာမှတ်မှတ်ရရဖြစ်ခဲ့တဲ့အမှုကောင်းကောင်းမှတ်မိနေပါသေးတယ်အမှုကတော့ဒီလိုပါဂျူလီယာဒေါ်နဆင်ကအင်မတန်သဘောကောင်းပြီးလူချစ်လူခင်ပေါ်တဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ်သူ့မှာသားကလေး200သမီးကလေးတစ်ယောက်ရှိပြီးတော့သူ့ယောက်ျားအာနက်စ်ဒေါ်နဆင်နဲ့တူသူတို့မိသားစုကကိုရိုနာတို့မြို့မှာတက်ရက်တဲ့နေအိမ်ကလေးတစ်လုံးနဲ့နေကြပါတယ်သူတို့အိမ်မှာအင်မတန်လှပြီးချစ်စရာကောင်းတဲ့ဖီဖီဆိုတဲ့ခွေးဘူးလေးတစ်ကောင်လည်းရှိပါတယ်ရာဒီဝရုတာယာနဲ့ညနေခင်းတခုမှာဂျူလီယာကအင်ရှိကတစ်ပင်ပန်းမင်းလေးတွေကိုအေးအေးဆေးဆေးရေအောင်နေပါတယ်အဲ့ဒီအချိန်မှာသူ့ယောက်ျားအာနက်စ်ကကလေးသုံးယောက်လုံးကိုခေါ်ပြီးမြို့ထဲကဘောလုံးပြစ်ပွဲကိုသွားနေပါတယ်ပထမတော့သူ့သမီးလေးခက်တီကသူ့ဖေနဲ့ဘောလုံးပြစ်ပွဲကိုမလိုက်ချင်ဘူးလို့ပြောပါသေးတယ်ဒါပေမဲ့သူ့ဖေကအတင်းချုံမခေါ်တာနဲ့ပါသွားတာပါပဲဘောလုံးပြစ်ပွဲကည9နာရီစပြီးတော့10နာရီခွဲလောက်ပြီးမယ်လို့သိရပါတယ်ဂျူလီယာကပန်းမင်တွေရေလောင်းပြီး9နာရီခွဲလောက်ကြာတော့ညစာစားပါတယ်ညစာစားပြီးမိဖို့ချောင်းထဲမှာတင်းရင်စင်းနဲ့10နာရီဒါသာလောက်ကြာတော့သူ့ယောက်ျားနဲ့ကလေးတွေပြန်လာရင်စားဖို့တောက်ဖို့ကော်ဖီနဲ့မုတ်အသင့်လောက်ထားပါတယ်ဘောလုံးပြပွဲကျင်းပတဲ့နေရာကသူတို့အိမ်နဲ့၄မိုင်လောက်ပဲဝေးတာမလို့တားဖတဲ့တွေ10နာရီခွဲဒါ10နာရီ45မိနစ်လောက်ဆိုရင်ပြန်ရောက်ကြလိမ့်မယ်လို့သူကတွတ်ထားပါဒါမဲ့ကော်ဖီနဲ့မုတ်တွေပြင်ဆင်ပြီးလို့ဆောင်နေရင်ကနေနိုင်ကိုကြည့်လိုက်တော့9နာရီထိုးကန်နေနေပြီ9မိနစ်လောက်ပဲလိုတော့တယ်ဒါမဲ့အာနက်စ်တို့သားဘတွေကပြန်မရောက်ကြသေးဘူးဒါနဲ့သူလည်းရာသီဥတုကနေနဲ့အေးလာလို့အခန်းထဲဝင်ပြီးတော့မှဆွဲတာတစ်ထည်ကိုကောက်ဝဲလိုက်တယ်အဲ့ဒီအချိန်မှာပဲအင်းရှိကလူခေါခေါင်းလောင်းတဲ့ကိုကြားလိုက်ရပါတယ်သူတို့လင်မယားနှစ်ယောက်မှအင်းရှိတကားတော့တယောက်တစ်ချောင်းစီရှိနေတာမလို့ခါတိုင်းသူ့ယောက်ျားအပြင်ကပြန်လာရင်ဒူခေါ်ခေါင်းလောင်းကိုနှိပ်စရာမလိုပါဘူးအစ်စ်ပါလာတဲ့သူ့စီကတော့နဲ့တကားဖွင့်ပြီးဝင်းလာတာပါပဲအခုဒီချိန်မှာရုတ်တရက်ခေါင်းလောင်းတန်ကြားလိုက်ရတော့ဤကနသူ့ယောက်ျားပြန်ရောက်လာပြီးအသွားတော်ကအင်းရှိတကားတော့ကိုအိမ်ထဲမှာမိထားခဲ့လို့ဒူခေါ်ခေါင်းလောင်းနှိပ်တာပဲလို့ဂျူလီယာကတွေးလိုက်မိပါတယ်ဒါနဲ့ဂျူလီယာကအင်းရှိကိုသွားပြီးတကားကိုဖွင့်မလို့အပြင်ကိုကြည့်လိုက်တော့သူ့ယောက်ျားကိုမတွေ့ရပဲတကားမှမှအမျိုးသမီးတစ်ယောက်ရက်နေတာကိုတွေ့ရတယ်အဲ့ဒီအမျိုးသမီးကအရက်ခတ်ပူပူသပင်တိုးနှံ့နှံ့နဲ့အဝတ်အစားတွေကလည်းခတ်ပေပေးခွန့်နှွန့်နှွန့်ပါပဲဒါပေမဲ့စကားပြောရမှာတော့တော်တော်လေးတင်တင်မွေ့မွေ့ရှိပါတယ်ဂျူလီယာကအဲ့ဒီအမျိုးသမီးကိုအရင်ကတကားမှမမြင်ဘူးမတွေ့ဘူးပါဘူးဒါပေမဲ့အဲ့ဒီအမျိုးသမီးကရင်ကြီးကြီးချိုချိုသားသားနဲ့ပဲတယ်လီဖုန်းခဏပြောပြရစီလို့ခွင့်တောင်းပါတယ်တခခုမတော်တဆထိခိုက်မှုဖြစ်လာလို့လားလို့ဂျူလီယာကအမျိုးသမီးကိုကြည့်ရတာတိတ်ကဲမရလို့ရုတ်တရက်တကားဖွင့်မပေးပဲအထဲကနေလှမ်းမိလိုက်ပါတယ်အမျိုးသမီးကကားတိုင်းမှုလို့ဘာလို့ဖြစ်လို့မဟုတ်ပါဘူးတိတ်ရေးကြည့်တဲ့ကိစ္စတခုနဲ့တယ်လီဖုန်းပြောချင်းလို့ပါဆိုပြီးထပ်ပြောလာတယ်သူကြည့်ရတာပြားကြီးပြားနဲ့တော်ကလေးအရေးကြီးလာပုံရတယ်ဒါမဲ့အချိန်ကလည်းတော်ကလေးညနေနေပြီးအိမ်မာကလည်းမိန်းမသားတယောက်တည်းဖြစ်နေတော့တကားကိုဖွင့်မပေးရအောင်ဖြစ်နေပါတယ်ဒီကြားထဲကူးထက်တီပြန်ရမလာသေးရဲ့သူ့ယောက်ျားကိုပြေးပြီးဒေါသဖြစ်မိပါတယ်တကားတော့ဖွင့်မပေးပြရစေနဲ့ရှင်ဝမ်းနဲ့ပါတယ်လို့ပြောပြီးအိမ်ထဲကိုပြန်လှည့်မယ်အလုံးမှာရုတ်တရက်သူ့နောက်ကဂုတ်ပေါ်ကိုအေးဆက်ဆက်အရာဝတ္ထုတစ်ခုလာထိတာကိုခံစား
လိုက်ရပါတယ်အဲ့ဒီရာဝတ္ထုဟာတဏ္ဍပြောင်းဝတစ်ခုပဲဆိုတာဂျူလီယာကအဲ့လိုလိုသိလိုက်ပါတယ်တကားဖွင့်လိုက်စမ်းခုတ်ပေါ်ကတဏ္ဍပြောင်းဝကိုနည်းနည်းခွာပေးလိုက်လို့ဂျူလီယာကအိတ်ချမမတိမတာနောက်လှည့်ကြည့်လိုက်မိပါတယ်ဟုတ်ပါတယ်သူ့နောက်မှာတဏ္ဍတက်လက်နဲ့လူတယောက်ကိုတွေ့လိုက်ရပါတယ်အဲ့ဒီလူကချင်းပေါင်းမိဝှက်ထားပြီးအသက်ကတော့30လောက်ရှိပြီလို့ထင်ရပါတယ်ဒါပေမဲ့တေချာပေါ့မပြောနိုင်ပါဘာဖြစ်လို့လဲဆိုတော့ရုပ်ရှင်ကားတွေထဲကလူဆိုးတွေလို့သူ့ခေါင်းနဲ့သူ့မျက်နှာတစ်ခုလုံးကိုနိုင်လွန်ချေအေးရှေကြီးဆွတ်ထားလို့ပါပဲဂျူလီယာကခုမှပဲကြော့ချမှဓမြမန်တိလိုက်ရပါတယ်တကယ်တော့စောစောကကဲသပင်တူနဲ့နဲ့အမျိုးသမီးရောက်လာပြီးတယ်လီဖုန်းပြောချင်လို့တကားကိုမရမကအဖွင့်ခိုင်းနေတာဟာလက်ဆက်သက်တော့တနက်ကင်ထားတဲ့လူစုကိုနောက်ကနေအလစ်ဝင်လာနိုင်အောင်တမင်တက်တက်တကားဝမှာအချိန်ဆွဲထားတာပဲဆိုတာကိုခုမှရိပ်မိသွားပါတော့တယ်အော်မေတော့မကျင်းနဲ့တော့တခါတဲ့အသက်ပါသွားမယ်ခုဆိုရင်သပင်တူနန်းနဲ့အမျိုးသမီးကဂျူလီယာကတကားဖွင့်ပေးလိုက်ရလို့အိမ်ထဲရောက်လာပါပြီ။သူဟာသူ့နောက်ကတကားကိုပြန်ပေးလိုက်ပြီးတကားကိုကြောမိပြီးယက်နေပါတယ်။ရှင်တို့ဘာလို့ကျန်တော့လဲ။ဂျူလီယာကကြောက်တော့ကြောက်ပေမဲ့ကြောက်မဲမသိအောင်သူ့တန်ကိုထိန်ပြီးမေးလိုက်ပါတယ်။သူ့ယောက်ျားလည်းခုပဲပြန်ရောက်လာတော့မယ်မဟုတ်လား။မင်းစီမှာဒေါ်လာ1000နဲ့ဆွဲချိုးရှိတယ်မဟုတ်လား။အဲ့ဒါဘယ်မှာလဲ။သွားယူစမ်း။ကျမမတလဖို့တန်နဲ့ဆွဲချွေးရလို့မရှိပါဘူးရှင်ဂျူလီယာကအမှန်တိုင်းပဲပြောလိုက်ပါမင်းငါကိုညာမလို့လားညာမနေနဲ့ငါတေးသေးချာချာတိပ်ပြီးသားရွှေကွတ်ထားတဲ့ကြောက်စင်းကလေးနဲ့လှုပ်ထားတာလေကဲမင်းဘာမှရှာရှင်မနေနဲ့ဆယ်စက္ကန့်တွင်ထုတ်ပင်ပေးမပေးမင်းတေးပြီးသားမှတ်ပြီးတော့ဂျူလီယာတော်လေးအံ့ဩသွားပါတယ်ဒီဆွဲချိုးဟာသူပြောသလောက်တန်ဖို့မရှိပေမဲ့စိမ့်ပြောင်ရောက်ကြောက်ကလေးတုံးနဲ့လှုပ်ထားတာဆိုတာကိုတော့တိတိကျကျပြောနိုင်တဲ့အတွက်စဉ်းစားမရအောင်ဖြစ်မိပါတယ်ဘာပဲဖြစ်ဖြစ်ဒါလောက်တည်တည်ကြကြပြောနေမှာတော့ဆက်ပြီးရှာရှင်နေလို့မဖြစ်တော့ဘူးဆိုပြီးမျက်နှာပုံးဆွထားတဲ့လူစုံနဲ့အမျိုးသမီးကိုအဲ့ဒီဆွဲချိုးကလေးဖွက်ထားတဲ့မိဖို့ခန့်ဘက်ကိုခေါ်လာခဲ့ပါလူစုံဟာဆွဲချိုးကိုယူဝေးပါမယ်ဆိုပြီးတော့မိဖို့ခန့်ဘက်ကိုခေါ်လာတဲ့အတွက်တိတ်ပြီးယုံချင်မှမရပါဘူးဒါပေမဲ့တကယ်တော့ဂျူလီယာအိမ်ကိုတခိုးဝင်ခိုးရင်ရုတ်တရက်ရှာမတွေ့နိုင်အောင်ဒီဆွဲချိုးလေးကိုမိဖို့တွေကအန်ဆွဲတစ်ခုထဲမှာစာရီကလေးနဲ့တမင်ထက်ပြီးဖွက်ထားတာပါဒါနဲ့အန်ဆွဲကိုဖွင့်ပြီးစာရီထဲကကြိုးကလေးကိုထုတ်ပေးလိုက်တော့လူစိုးကဆွဲကြိုးကလေးကိုအတူလားအစ်စ်လားတူတောင်းတဲ့ဆွဲကြိုးမှဟုတ်ရဲ့လားဆိုတာတောင်စိတ်ဝင်တစားကြည့်မနေပဲဂျူလီယာလက်ထဲကလှမ်းယူပြီးသူ့အင်ဂျီအိတ်ထဲကိုတန်းထည့်လိုက်ပါတယ်အဲ့ဒီအချိန်တော်တွင်းမှာအိမ်မှာမွေးထားတဲ့ခွေးကလေးဖီဖီဟာမျက်နှာဖုံးဆွထားတဲ့လူစိုးကိုတဝုန်းဝုန်းနဲ့လှမ်းဟောင်းနေပါတယ်မင်းကားတော့ဘယ်မှာထားသလဲလူစိုးကမမျှော်လင့်မဲ့ဒီမေးခွန်းကိုမေးလိုက်လို့ဂျူလီယာရုတ်တရက်လန့်သွားပါတယ်ကားတော့ကျမယောက်ျားယူသွားပါတယ်ဂျူလီယာကသူ့စိတ်ကူးနဲ့သူလိန်ပြောလိုက်ပါတယ်သူ့စိတ်ကူးဆိုတာကတခြားမဟုတ်ပါဘူးကားတော့ကိုဘလို့ရွယ်ချက်နဲ့တောင်းမဲမသိတာကတခြားပြီးတော့သူ့ယောက်ျားကူးမိနစ်ပိုင်းစက္ကန့်ပိုင်းတွင်းမှာပဲမုတ်ချပြန်ရောက်လာတော့မယ်လို့တတိချက်ယုံကြည်နေတာကြောင့်လူစိုးတွေကိုတတ်နိုင်သလောက်ချိန်ဆွဲထားမယ်ဆိုပြီးတော့စိတ်ကူးနဲ့လိန်ပြောလိုက်တာပါပဲဒီမှာမင်းရည်တရားတာလောက်ပြန်ပြီလားမင်းယောက်ျားစီမှာကားတော့ပါမသွားဘူးဆိုတာသိပြီးသားမလို့ငါကတောင်းနေတာငါစိတ်တော်လာမလို့နော်ကားတော့ပေးမလားမပေးဘူးလားဒါမှငါသိချင်တယ်ပြီးတော့ဒီခွေးစုံလေးကတဝုန်းဝုန်းနဲ့ဟောင်းနေတာငါမကြချင်ဘူးကြိုင်ကကောင်းကိုခွဲပြစ်လိုက်ပြီးတော့မယ်ဒီခွေးတော့ဆိုရင်မနေပါနဲ့ဒီကောင်လေးကမတိုက်တက်ပါဘူးဒီစကားကိုဝင်ပြောလိုက်တာကဂျူလီယာမဟုတ်ပါဘူးဇမင်တူနန်းနဲ့အမျိုးသမီးကဝင်ပြောလိုက်တာပါဒါနဲ့ဂျူလီယာကသူကကျမအိတ်ခန်းထဲခေါ်သွားပါမယ်ရှင်လို့ပြောလိုက်ရပါတယ်အိတ်ခန်းထဲကိုမြန်မြန်သွားပို့စမ်းကားတော်လည်းယူခဲ့ပြီးတော့မင်းတခါလဲဖက်နှက်စည်းလာခဲ့တို့နဲ့မင်းအပြင်လိုက်ခဲ့ရမယ်လူစိုးတွေရဲ့စကားကြောင့်ဂျူလီယာကအံ့ဩပြီးအံ့ဩရင်ဖြစ်လာပါတယ်သူ့ယောက်ျားစီမှာကားတော်ပါမသွားဘူးဆိုတာရယ်ပြီးတော့သူတို့အင်အားခွေးရမကြိုက်တတ်ဘူးဆိုတာရယ်ဒါတွေကိုဘလို့တော့သိနေကြတာလဲဆိုတာလဲတန်တော်ဖြစ်နေမိပါတယ်ဒါနဲ့ပဲသူဟာသူတို့လင်မယားအိတ်တဲ့ခန်းထဲကကားတော့ကိုသွားယူပြီးခွေးကလေးဖီဖီကိုလည်းအိတ်ခန်းထဲတွင်ပြီးပိတ်ထားလိုက်ရပါတယ်။ကျမကိုဘယ်ခေါ်သွားမလို့လဲရှင်။ရှင်တို့တောင်းတဲ့ဆွဲချိုးလည်းရနေပြီပဲ။တခြားဘာများလိုချင်သေးလို့လဲ။ဂျူလီယာကစောစောကားတဲ့ပူကြောက်လာပြီးတုံတုံရင်ရင်နဲ့မေးလိုက်ပါတယ်။ဒါရင်မင်းဘာမှမေးနေကြမလို့လိုက်မှသာလိုက်ခဲ့။ဘယ်လိုမှမတတ်နိုင်တဲ့အဆုံးဂျူလီယာဟာသူ့ယောက်ျားများရုတ်တရက်ပြန်ရောက်လာမလားလို့အာကိုတကြီးနဲ့တိုင်ခက်နာကြီးကိုလှမ်းကြည့်မိလိုက်ပါတယ်။9:45မိနစ်တောင်ရှိနေပါပြီ။ဘာပဲဖြစ်ဖြစ်အာနက်စ်တို့သားပါတွေပြန်ရောက်ဖို့တော့ကောင်းတာကြာပါပြီ။ကဲ၊သွားကြမယ်။
လူဆိုးဟာသူနဲ့ပါလာတဲ့အမျိုးသမီးကိုလှမ်းပြောလိုက်တယ်မင်းရှိရသွားပြီးတော့ကားကိုအစင်သင့်ဆန့်နှိုးထားသူမိန်ပေးထားတဲ့အတိုင်းပဲအမျိုးသမီးကခေါင်းဆောင်ပြီးရှေ့ကထွက်သွားတော့သူလည်းနောက်ကလိုက်သွားပါတယ်အဲ့ဒီမှာဂျူလီယာဟာတခါထပ်ပြီးအံ့ဩသွားပါတယ်ဘာဖြစ်လို့လဲဆိုတော့သူဟာဂျူလီယာကိုသူနဲ့လိုက်ရမယ်လို့အမိန်ပေးပြီးရဲ့နောက်ထပ်ဘာတကုံးမှမပြောဘဲနဲ့ရှေ့ကခက်တီတီနဲ့ထွက်သွားလို့ပါပဲသူစိတ်ထဲတော့ဂျူလီယာခွေးကလေးကြောင်ကလေးတကောင်လို့သူ့သခင်သွားတဲ့နောက်ကိုလိုက်တယ်လို့သူ့နောက်ကလိုက်လာလိမ့်မယ်ဆိုတဲ့သဘောမျိုးတေချာပေါက်ယူဆထားတယ်လို့ပါပဲဒါမဲ့ဂျူလီယာကလည်းအလစ်ချောင်းနေတာဆိုတော့အဲ့ဒီလူဆိုးလဲတကားပေါက်ကထွက်လို့အိမ်ပြင်ဘက်လဲရောက်ရောတကယ်ရက်နှစ်ခုကိုပြုံးငနဲ့ပိတ်လိုက်ပြီးတကားတော့ကိုအထဲကနေခတ်မလို့လှုပ်လိုက်ပါတယ်ဒါပေမဲ့သူ့ရှိကလူဆိုးကနောက်ကိုရုတ်တရက်ပြန်လှည့်လာပြီးတကယ်ရက်ပေါ်ပိုင်းမှာတက်ထားတဲ့မှန်ကိုသူ့လက်ထက်ကတနေ့နဲ့ခွန့်ကနေရိုက်ပြီးတော့ပါဇက်ကလည်းကြားဟင်းတယ်လို့တစ်ချက်អော်ပြီးခွဲလိုက်ပါတယ်ပြီးမှ꿰နေတဲ့မှန်ပေါက်ကနေတနက်ကြီးတရရဲနဲ့ဂျူလီယာကိုချိန်ထားရင်းနဲ့နင့်သေးခြင်းလို့ပေါ့လေဟုတ်လားဖွင့်စမ်းတကားကိုအခုပြန်ဖွင့်စမ်းလို့အတန်တန်ကြီးနဲ့လှမ်းអော်လိုက်ပါတယ်ဂျူလီယာလည်းအဲ့ဒီကြမ်းမကြောက်အားလန့်အားနဲ့တကားကိုပြပြတလဲပြန်ဖွင့်လိုက်ပြီးမတော်လို့ပါရှင်မတော်တဆဖြစ်သွားတာပါကျမတောင်းပန်ပါတယ်မတော်လို့ဖြစ်တာပါလို့တုံတုံရှင်ရှင်နဲ့ပြန်ပြောလိုက်ရတယ်အဲ့ဒီအချိန်မှာတကားမန်ကိုတနက်နဲ့ရိုက်ခွဲလိုက်ရတာကမန်ခွဲတွေရှာသွားလို့လူဆိုးရဲ့လက်ကသွေးတွေစီးကျလာတာကိုဂျူလီယာမြင်လိုက်ရပြီးထိတ်ခနဲဖြစ်သွားပါတယ်ညို့ရောငါဒီနေရာနဲ့တက်ပြစ်လိုက်ဖို့ကောင်းနေပြီခွေးမသွားစမ်းဝတ်တခုယူပြီးတော့ငါလက်ကိုစီးပေးစမ်းလူဆိုးကအော်ပြောရင်သူ့လက်ကသွေးဆက်တွေဟာကျဲမြင်ပေါ်ကိုတစ်ဆက်တစ်ဆက်ကျနေပါတယ်ဂျူလီယာလည်းကြောက်အားလန့်အားနဲ့ဖိတ်စာတစ်ခုကိုဆွဲဆုပ်ပြီးဒဏ်ရာရနေတဲ့လူဆိုးရဲ့လက်ကိုစီးပေးလိုက်ပါတယ်လူဆိုးဟာလက်မှာဒဏ်ရာရသွားတဲ့အတွက်တနက်ကိုသပင်တူတူနဲ့အမျိုးသမီးလက်ထဲကိုလှမ်းပေးလိုက်တယ်အဲ့ဒီအချိန်မှာဂျူလီယာဟာဘာလုပ်လို့လုံနေမိမှမသိပဲအိမ်မက်ထဲမှာဖြစ်ပျက်နေသလိုခံစားနေမိပါတယ်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ